Okay, Mingla, I'm here. I'm in Linn Yar, I'm here. I'm here. ဒီရောက်လို့မျိုးချက်ခင်နေတဲ့အတွက်ကြောင့်မလို့ဒီဘက်ရောက်ဖြစ်တာပါ။နောက်ပြီးတော့ဒီထဲမှာကျွန်တော်ဖီချာရင်တပုတ်ဝင်ဆိုပြီးတာပါတယ်။ဟုတ်ကဲ့။ကျွန်တော်ကဒီသင်းလေးကိုသူတုံးနေလေးဆိုချင်းလေးပါ။အဲ့ချင်းလေးကသူကျွန်တော်ဖွင့်ပြပါတယ်။ဖွင့်ပြတဲ့အချိန်မှာကျွန်တော်တို့တော်တော်လေးသဘောကျပါတယ်။အဲ့တော့ကျွန်တော်ဒီထဲမှာကျွန်တော်ဖီချာရင်ဆိုပြီးမယ်လို့သူပြောပြီးတော့ကျွန